ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animax Anime ကနေကြံကြူလိုက်ပါတယ်ကိုနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Power Bee ကုမင်းရဲ့ Episode 10အထိပဲဖြစ်ပါတယ်အဲကိုလည်းနနာမီနဲ့ဖဖြစ်ပူးတဲ့နေရာတွေကိုရောက်တော့သူမကိုတတိယနေခဲ့တယ်ခါဝါဆာရာကတော့အာဆယ်လီယာကိုရှက်ထွင်းနေခဲ့တယ်ခါပဲလည်းအဲကိုကြောင့်သူငယ်ချင်းတွေနဲ့ Brad တူရှူရင်သူကတူနားလဲသွားလို့အဲကိုကိုကျေးဇူးတင်နေခဲ့တယ်သူကကွန်ဖူကိုအနိုင်ယူမယ်ဆိုပြီးလို့ပြောတယ်အမကကဖုန်းခေါ်ပြီးလာခဲ့ဖို့ပြောကခုံမင်းလည်းကန်ကောင်းစေဖို့အတွက်ဆူတောင်းပေးတယ်ခုံမင်းလည်းခပဲနိုင်မယ်လို့သူယုံကြည်ကြည်ကြောင်းနဲ့ခပဲကိုလည်းဆူတောင်းပေးခဲ့တယ်ဘော့စ်နဲ့ခုံမင်းတို့လည်းသူတို့လူတွေနိုင်မယ်လို့ယုံကြည်နေတယ်အဲကိုအတန်သွင်းပြီးတော့ခစ်လဲသူနဲ့အတူအကောင်းဆုံးနေမလို့ဘူးဆိုရင်တောက်ချလိုက်မှာဖြစ်ပြီးအဲကိုနိုင်သွားလို့တချင်းလုပ်ပေးမယ်လို့ပြောတယ်တချင်းပြီးရင်ဆက်သွယ်လိုက်မှာဖြစ်ပေမဲ့တချင်းနာမည်ကရပွန်ကီဦးတွန်ဆိုင်ဆိုတာကအဆင်ပြေရလားဆိုပြီးတော့မေးတယ်အဲကိုလည်းနာမည်ကိုကောင်းစားနေခဲ့တယ်အာဆယ်လီယာလည်းသူတို့ရှုပ်ဝဲပြီးတော့အပြန်မှာအဲကိုတို့နဲ့ဆုခဲ့တဲ့နေရာကိုတွေ့တော့ပိတ်လိုက်တယ်။နောက်နေ့မှာတော့အဲကိုတို့လည်းအလုပ်ကိုကျူးစားနေကြပြီးကီတိုင်ကတော့ရန်နသန်းနောက်အုံပြုပြီးအာဇယ်လီယာကိုဆမဆုံနေရာမှာဝင်ခွင့်ရဖို့လုပ်နေကနောက်9ရက်နေရင်ရှိပူရမှာလိုဝက်ထဖြွက်ခွဲရှိကြောင်ပြောတယ်။ခါဝါဆာဝါကသူပြောတဲ့အတိုင်းလုပ်ရင်နိုင်မသေးချာလို့ performance ကိုပဲအောင်ဆိုင်ဖို့ပြောတယ်။နာနာမီကတော့လိုက်ဝဲတာကိုမကြိုက်ဘူးလို့ပြောတော့အဲ့ဒါကဂီတကနေငွေကြေးအရအောင်မြင်မှုဖြစ်ပြီးအရှင်ဘွားကိုပြန်သွားချင်နေတာလားလို့မေးတယ်။ညရောက်တော့အဲကိုတို့လည်းကပဲနဲ့ကိုဖူတို့ရဲ့ရပ်ပတ်တဲ့ကိုအပိပိုစောင့်နေခဲ့တယ်။ကပဲလည်းဆက်လို့ရှာနေခဲ့ပေမဲ့သူတငယ်ချင်းတွေကိုကုစားပြုပြီးတော့ပြန်မယ်လို့ဆုံးဖြတ်လိုက်တယ်။ကပဲနဲ့ကိုဖူတို့ရဲ့ရပ်ပတ်တဲ့လဲစတင်တော့တယ်။အဲ့ဒါကိုကပဲရဲ့ဘော်ဒါတွေလဲစောင့်ကြည့်နေခဲ့တယ်။ဘယ်ဆော့တော့ကိုဖူကစောက်ရွပြီးကပဲလည်းသူ့ကိုရှုံနေခဲ့တဲ့အကြောင်းတွေနဲ့ပြန်တိုက်ခိုက်တယ်။မဲနီနာအန်တာနိုကတဲနီနာအေးယာကွန်ဖူလည်းကပဲအရင်က92ချောင်းခဲ့တာတွေနဲ့ပြန်ဖဲ့တယ်။ကပဲလည်းသူဟာတယောက်တည်းမဟုတ်ပဲသူနဲ့သူ့အဖွဲ့ကပန်းနိုင်စီကိုရောက်သွားမဲ့အကြောင်းတွေနဲ့သူကထိတ်ဆုံးမှရှိနေမယ်လို့ရွတ်လိုက်တယ်။ပွဲပြီးတော့ရုတ်တရက်ကွန်ဖူကအနိုင်ပေးလိုက်တော့အကုန်လုံးကကြောင်သွားပြီးအနိုင်ကမင်းအတွက်ပဲ။အဲ့လိုနဲ့ကပဲကအနိုင်ညာသွားပြီးအဲကိုတို့လည်းဝါသနေကြကကပဲရဲ့ဘော်ဒါကတော့ငူပေါင်းငူနေခဲ့တယ်။အဲကိုရဲ့တချင်းလည်းပြီးသွားပြီဖြစ်လို့ခစ်စီကိုသွားကြတယ်။အဲ့ရတော့အဲကိုလည်းအတန်သွင်းမှုပြင်းတယ်တချင်းတန်ကြတာနဲ့ boss ရောခုံမင်းမှကြွေသွားပြီးခစ်ကတော့သူ့ချုံသွားလို့တင်းနေခဲ့တယ်ခုံမင်းလည်းခစ်ကအဲကိုရဲ့တချင်းဆူတာကိုကြကြချင်းတကူလုံးမလို့တွေးခဲ့တာမလားလို့ပြောတော့အခုမှတော့ဘာမှမထူးတော့ဘူးလို့ပြောတယ်အဲကိုလည်းအကုန်ထက်ဆူလိုက်တာခုံမင်းလည်းအတိတ်ကလူပီနဲ့တွေးခဲ့တာတွေကိုပါပြတ်သတိရသွားခဲ့တယ်ခစ်ကအမရသေးလို့နောက်တစ်ခါပြန်သွင်းမှုပြောတယ်အဲ့ဒါနဲ့နောက်ရကြတော့ခါပဲပါစတူဒီယိုကိုလိုက်လာပြီးအတန်အတွင်းနာကိုလာကြည့်တယ်။တစ်ဖက်မှာတော့အာဇယ်လီယာလက်ရှက်ထရိန်းနေကအဲကိုကတော့တချင်းရဲ့နာမည်ကို Dreamer လို့ပြောင်းလိုက်တယ်။အဆုံးကြီးရှုပ်ပေးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။